ြုတ်ပါနိုင်လည်းလွယ်ချိုးလို့ရှိရင်ဒီတက်လျာခြာခြာလေးပဲထည့်ပြီးလုပ်မှာဆိုတော့လေအဲ့ဒါ AA တို့ကြတော့ဘယ်လိုစဉ်းစားမလဲ AA နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြီးသား AA နဲ့ပတ်သက်ပြီးပြောပြီးသားဆိုတော့ဟွာပါပဲဟိုသူကငါတို့ကဒီရခိုင်ပြည်နယ်မှာတည်ရှိမှုပေါ့ရခိုင်ပြည်နယ်မှာတည်ရှိမှုနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ဒီဒီနောက်တိုင်းကတော့အဖြူအောင်နေနေဖြစ်တယ်အဖြူအောင်နေဖြစ်ခိုင်ပြီးသားဖြစ်တယ်အဲရခိုင်နယ်မြေမှာတည်ရှိနေမှုနဲ့ပတ်သက်ပြီးသူတို့အနေနဲ့ပုံဝင်နေပြောပြီးသားဖြစ်တယ်။ပုံဝင်နေပြောပြီးသားဆိုရခိုင်နယ်မြေတည်ရှိနေမှုနဲ့ပတ်သက်လို့ကြာဟိုဘိုင်းလက်ထဲမှာတော့လက်ခံနိုင်ွယ်အားအကြောင်းမရှိဘူး။ရခိုင်တည်ရှိတဲ့နေရာပဲဒီလိုင်စာနဲ့ပတ်သက်ပြီးပဲလိုင်စာမှာတည်ရှိတဲ့အနေအထားနဲ့ပဲလက်ခံနိုင်ွယ်အနေအထားမျိုးရှိပါတယ်။ဒါတော့အကြံဉာဏ်ပြောခြင်းဖြစ်တယ်။ဟုတ်ပါရှို့ဟိုကလေတက်ကထောက်ကလေဒီဒုရဘုကြီးစဉ်